ပဂူတိုင်းသားကြီးကျောက်တကားမျိုးနဲ့တောကျွန်းညမြရေစခန်းအပိုင်းပို့ဟူပိုင်းရပ်ွက်ရှိလေခွန်းထဲမှာဒီကနေ့ဩဂတ်စ်လ6ရက်နေ့နှစ်ပိုင်းကအမျိုးသားတအူဟာဂျင်းဆက်ဖြစ်ရှော့တိုက်ပြီးငါးဖန်ရံမှာဒက်လိုက်သေးဆုံးမှုဖြစ်ွားခဲ့ကြောင်းတောကျွန်းညမြရေစခန်းမှာတည်ရပါတယ်။ဒုတိယအကြတ်ဒက်လိုက်ပြီးတည်ခဲ့ပြီးသူကငါးကိုဂျင်းဆက်နဲ့လိုက်ဖန်ရာကအဲ့ဒီမှာထပ်ဝင်ပြီးတော့ဒက်လိုက်ပြီးတည်သောတာဖြစ်ပြီးတိမ်မှုတည်ခြင်းနဲ့အမှုဖွင့်ထားတယ်လို့တောကျွန်းညမြရေစခန်းမှုရဲအုပ်မော်အောင်ကပြောကြားပါတယ်။ဖြစ်စဉ်မှာဩဂတ်စ်လ6ရက်နေ့နနက်9:00နာရီဝင်းကြီးခန့်ကတောကျွန်းအင်းမြို့တမ်နီရပ်ကွက်နေစိုင်းမြင့်လွင်ခေါ်စ ကန်တော့ဟာတော်ချွိုင်းညမြရေစခန်းပိုင်းစခန်းရဲ့အရှိမျောက်ဘက်၅ဖာလုံခန့်အကွာပအိုပိုင်းရက်ကွတ်၊ကွင်းအမှတ်၃၀၀တည့်ရက်နှစ်ပင်ကွင်းလဲကွတ်ထဲမှာကျင်းဆက်ဖြစ်ရှော့တိုက်၅ဖိုင်ရံမှာဓာတ်လိုက်ခံရပြီးလဲကွတ်ထဲမှာအသေးဆုံးသွားခဲ့ခြင်းဖြစ်ပါတယ်။အဲဒီလိုသေဆုံးသွားခဲ့ရမှာတော်ချွိုင်းညမြရေစခန်းမှာတာဝန်ရှိသူများနဲ့သက်ဆိုင်ရာကြီးရွာတာဝန်ရှိသူများကသွားရောက်စစ်ဆေးခဲ့ရာစိုင်းမြင့်လွင်မောင်းပြင်ပဒဏ်ရာမတွေ့ရှိရဘဲကျင်းဆက်အားကြောပိုးလွယ်လျဲ အဲ့ဆာမှာလေကွက်အတွင်းမြေကြီးဝင်ဆိုင်လျက်လက်ကင်စတာကွက်အားမေးစိဖြင့်ထိကပ်ပြီးပလက်အနေထားဖြင့်တည်ဆောင်းနေကအခြားပြည်မတ anyaan မတွေ့ရှိရပဲတည်ဆောင်းနေကြအောင်စစ်ဆေးတွေ့ရှိရကြောင်းရဲမှတ်တမ်းများအရသိရပါရတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးကြာတကားမျိုးနယ်တောကျွင်းနေမြေရဲစခန်းမှတင်မှုတင်ခြင်းအမှတ်စဉ်2020ခုနှစ်အမှုဖွင့်ကအလောင်းအားတောကျွင်းတိုင်းနယ်စေရုံတို့ရဲစေးစာဖြင့်ပို့ဆောင်ထားခဲ့ပြီးတောကျွင်းနေမြေရဲစခန်းမူရဲအုပ်မူအော်မှစစ်ဆေးဆောင်ရွက်လျက်ရှိကြောင်းသိရပါရတယ်။